မင်္ဂလာပါခင်ဗျာဒီနေ့တော့ကျွန်တော်တို့တွေဝင်လွန်သွားပြီဖြစ်တယ်ရှင်ညာမင်းကျော်ရဲ့ပကြီးကချက်ကိုကုလမျိုးနဲ့အတူခံစားကြပါခင်ဗျာပကြီးကအမျိုးအစားကတော့ရေးသေးပါပကြီးက size ကလည်းအကြီးမဟုတ်ပါဘူးလေးကျို size လို့ပြောရမှာပါပဲကားရွယ်က15 17လက်မှာပါကုလမျိုးခံစားပြတာကိုမပြောပြခင်သူ့အတွေးနဲ့တောင်းပန်မှုကိုအရင်ပြောပြရစီသူကဒီကြိကနဲ့ပတ်သက်ပြီးခံစားရတာတွေကိုပြောပြမိတော့ဆရာရှိရင်ကြိုက်ပါမလားတော့မသိပါဘူးခင်ဗျာအပြစ်တင်ခံနေရမလားမသိဆရာမရှိလို့ကျွန်တော်စိတ်ထဲရှိသမျှကိုပြောခွင့်ရတယ်လို့ယူဆမိပါတယ်တဲ့ကဲကြည်ကားကိုခန်းစားကြပါစို့တစ်ပင်တစ်ပင်အောင်မှာစာထိုင်ဖတ်နေတဲ့လူတယောက်ကိုတွေ့မယ်ဒီလူကစာဖတ်ချင်လို့လားအားနေလို့ဖတ်တာလားခုခုသိချင်နေလို့ဖတ်တာလားစသဖြင့်တွေးကြရလိမ့်ရှိပါလိမ့်မယ်ဘလို့ပဲတွေးဒီလူကသူမရောက်နိုင်သူမသိနိုင်တဲ့နေရာဒေသအခြေအနေတွေအကြောင်းကိုဖတ်နေတာမျိုးဖြစ်နိုင်တာတော့အသေးချပါပဲသူဟာသူရှိနေတဲ့နေရာထက်ကျယ်ဝန်းပြီးလပကောင်းမွန်တဲ့စိတ်ကူးကိုရှာကနေတဆင်ရရှိနေပါပြီ။အဲ့ဒီလိုရနေပုံကိုပကြီးရှာကရေးတယ်။တိတ်အပိုးလေးမပါပဲရေးထားတယ်ရှင်းရှင်းလေးပါ။ဒါကိုအဝါရောင်နောက်ခံလိုက်တယ်ပူးနေတော့လား။ညနေဆောင်လား။ဒါကမှအယောင်တွေထက်ခွဲသေးတယ်။ခွဲထားတာတွေကိုပြေးပဲရှာဖတ်နေတဲ့လူရဲ့နောက်ကျောင်းမှာဝမ်းစာရှာနေတဲ့လူရှိတယ်။သူကလဲပေါ်ကနေဈေးရောက်နေလာဝယ်နေတဲ့သူရှိတယ်။ဘာတွေရောင်းပြီးဘာတွေဝယ်တယ်မသိရပါနဲ့။ရောင်းဝယ်ဖြစ်နေတာတော့မြင်သားပါလေ။ AI အကြောင်းအိမ်နေတဲ့ခွေးတကောင်လည်းရှိမယ်။ရောင်းဝယ်ဖြစ်နေတဲ့လှဲအောင်မှာနောက်ထပ်ပူကောင်းတဲ့အကြောင်းအရာကလက်မီးတိုင်းဓာတ်မီးတိုင်းဆိုပါတော့။အဲ့ဒီဓာတ်တိုင်းအလင်းရောင်ပေးမဲ့အချမ်းကရောင်းဝယ်လုပ်နေတဲ့အချမ်း။ထပ်ပြောရင်ခွေးတကောင် AI အကြောင်းအိမ်နေတဲ့အချမ်းစာဖတ်နေတဲ့လူကအရေးမပါဘူးလို့တတ်တိုင်ကမြင်တယ်။အဲ့ဒီခေတ်တတ်တိုင်ကမြင်တယ်။အဲ့ဒီခေတ်တတ်တိုင်ရဲ့အေးရအေးချောင်းအိမ်နေတဲ့ခွေးဟာတင်းငိမ့်စွာတသားလေးကျနေတယ်လို့ကုညာမင်းကျော်ကပေါ်ထားတယ်။လူတယောက်စာဖတ်တာကအရင်ကြီးညနေပဲတတ်တိုင်တွေးတဲ့အတွေ့ကခွေးတကောင်အေးရအေးချောင်းအိမ်နေဖို့ကိုအလေးပုံတယ်။ခေတ်စနေဒါကအတွေ့ပိုင်းအယောင်သုံးတဲ့အပိုင်းကငိမ့်နေတာပဲဒါဟာ sketch ပဲရှိသေးတယ်တဲ့ဒီကားရိုက်တာကိုတွေ့ဘူးတဲ့သူကပြောတယ်အဲ့ဒီပကြီးကားက sketch တယ်ဟုတ်ဗျာသူခေတ်ကိုကြည့်သူအခါကိုကြည့်ပြီးရင်သူဖန်တီးမှုကိုကြည့်အယောင်တွေကိုပါကြည့်ရကြည့်ရင်နဲ့မြင်လာလိမ့်မယ်မိတ်ဆွေတို့မြင်တာကိုမိတ်ဆွေတို့မမြင်ခင်မှာကိုညာမင်းကျော်ကမြင်ခဲ့တယ်မြင်တာကိုလည်းရေးခဲ့တယ်စာရီတာမဖြစ်ခဲ့ပေမဲ့ပကြီးနဲ့တာဝန်ကြီးခဲ့တယ်။ရေးခဲ့တာကိုဂရုပြုမဲ့လူကတော့ရှိတော့ရှိမှာပါဗျာ။ပကြီးကကြည့်ပြီးခံစားရတာကိုရေးပြတယ်။ကုလမျိုးရဲ့ခံစားချက်နဲ့ပကြီးကကိုခံစားကြည့်ပြီးတော့ပါဘူးခင်ဗျာ။အားလုံးကျမ်းမှန်ချမ်းသာကြပါစေ။